မြန်မာနိုင်ငံကထွက်ရှိတဲ့ကြက်တော်တီတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံကိုတင်ပို့မှုရပ်နှားထားတဲ့အတွက်ကြက်တော်တီဈေးနှုန်းတွေအဆမတန်ကျဆင်းနေတာကြောင့်နိုင်ငံเจ้าဝယ်လက်တွေကိုအဆိုးရအနေနဲ့ချိန်ဆက်ပေးနေလိုတယ်လို့ပခုတ်ကူဖြတ်ကကြက်တော်တီကုန်တယ်တွေကပြောပါရယ်။၂၀၂၀ခုနှစ်နိုဝင်ဘာလအတွင်းကကုန်လန်းเจ้าတွေပြိ့ထားတဲ့အတွက်ရေလန်းเจ้าကတွားခဲ့ရပြီးရက်ရှည်တွားရတဲ့အတွက်ပျက်စီးမှုတွေရှိခဲ့ကြတယ်လို့ဆိုပါရယ်။ လက်ရှိကျက်တုန်ဒီအဟောင်းဈေးနှုန်းကဒပိဒါကိုတရာကျက်တာရှိပြီးအစ်စ်ကတော့900ကျက်ဝန်းကျင်ရှိတာ2015ခုနှစ်ကဈေးနှုန်းနဲ့ရှင်လိုက်မယ်ဆိုရင်တော့ကျက်တုန်ဒီအဟောင်းဈေး16ဆလောက်အထိကြာစင်းနေတယ်လို့သိရပါတယ်လက်ရှိဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကကျက်တုန်ဒီဝယ်ယူရရှိပေမဲ့ကားလမ်းကြောင်းတွေပိတ်ထားတာကြောင့်အင်္ဂလန်ကသွားလို့မရပဲရေလမ်းကြောင်းနဲ့သာသွားရတဲ့အတွက်အစီအမပြေမှုတွေရှိနေကြတာပါဒါကြောင့်ကျက်တုန်ဆိုင်တဲ့တောင်းသူတွေအနေနဲ့လည်းအရှုံးပေါ်နေကြတဲ့အတွက် နိုင်ငံတော်ကပြည်ပနိုင်ငံဈေးကွက်တစ်ခုကိုထိုးဖောက်ပြီးရှာပေးဖို့ကိုတောင်းဆိုနေကြပါတယ်မြန်မာနိုင်ငံရဲ့လေပိုင်းပြပိုင်းနေသားတွေမှာစက်တော်ဆိုင်ပြိုးထွတ်ရှိမှုများပြားပြီးပကောက်ကူခရိုင်တွေကအများဆုံးထွတ်ရှိတာတစ်နှစ်ကို1350လောက်အထိထွတ်ရှိနေတာလို့သိရပါတယ်ခင်ဗျာ